ตะเด็นจุลัพพิจอ32ณท่องชิคุณีเซลาใบ28ญญะเจตุรอศีเอกมหาปันฑิตะโมกุเสียรอพระญาติอิเตยาฐานะมะกวยมิญุญุบัลลังอศีเวปิโตตาลันไถปัญญาสักกายามะจ้องไดดอจีอตวินศี အောင်ချမ်းသာဓမ္မဘိမှန်တော်ကြီး၌မကွေမြို့နယ်ဂောဇဂံတွင်ပရင်သုံးနေထိုင်တော်မူကြကုန်သောဘုရားအမှုရှိသောသံဃာတော်ရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်ဆင်လျက်ပညာဆက်ကယာမကျောင်းတိုင်းဆရာတော်ဘုရားကြီးနှင့်တကွမြို့မိမြို့ဖလူကြီးမေမြအားအမှုထား၍ တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့နှင့်မကွေးမြို့နေသူနေသားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောဘောဂဝိပဒနာ၃ညတာအလုပ်ပိတရားပွဲဒုတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမကွေးမြို့မြို့မစီဦးစိန်မောင်ဒေါ်ခင်မြင့်သင်္ကန်းပရိခရာနှင့်ရွှေဆိုင်မိသားစု မကွေးမြို့မြို့မစီဦးဆင့်ဒေါ်ခင်ထွေးနတ်သိရွတ်လဘချောက်တမင်ငါးကောင်စတိုးနှင့်ဖနတ်ဆိုင်မိသားစုမကွေးမြို့ရံပေစီဦးသိန်းစိုးနိုင်ဒေါ်အေးသီတာစိုးသီတာဆန်စီပဲမျိုးစုံရောင်းဝယ်ရေးမိသားစုတို့မှအသီးသီးလူရန်ပြုလုပ်အပ်သောဓမ္မဘုဇနိယကာလအခါသမယ၌ တရားတော်နာကြွယောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဘုဇင်းတို့ဟောပြောပြသမယ်သစ္စာတရားများကိုနားလည်နားနိုင်ကြပါစေနားတဲ့အတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကို လက်စသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှေးဦးစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်ဂျေဇုရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကားအမိအဖ ဆရာသခင်ဂျေဇုရှင်အပေါင်းတို့အားဘူဇော်ဂျေဇုဆတ်သောအဖြင့်၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသောသံသရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါသည်အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ်ဆသောတတိတရား မရှော့သောဇွဲလုံးလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ခင်မှာတန်တရာဒုက္ခလက်ဆသတ်နိုင်အောင်ကြိုးစားကြပါလို့ရှေးဦးစွာလေးစားစွာနဲ့တိုက်တွန်းပါတယ်နော်ကဲအားလုံးအရှင်အမြဲတမ်းသူတော်ကောင်းတို့အတွက်ပြောလို့ရှိကိုယ်ဒုက္ခကိုလက်ဆသိမ်းရမယ် ကြာခဏတာပြောလို့ရှိတယ်နော်အဲ့တော့တန်တရာထဲမှာကျင်လည်နေကြတဲ့သတ္တဝါတွေဟာ
ဘုရားဘုရားရှင်တို့ပွင့်ထွန်းပေါ်ပေါက်လာမသာလျင်အဲ့ဒီအပန်တရားကိုဖော်ထုတ်နိုင်တယ်မဟုတ်ရင်တောင်းကြောင်းတောင်းကြောင်းတေပင်ကြီးကြောင်းမိုးတိန်ကြီးကြောင်းမိုးကောင်းကင်ကြောင်နေကြောင်လာကြောင်အသီးသီးကြောင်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 နဲ့ကိုယ်ွယ်မှုတွေမားခဲ့ဘာကြောင့်မားတာလဲဆိုတော့အကြောင်းရင်းရှာလို့မတွေ့လို့ အဲ့တော့မနေ့ကဦးဇင်းတို့ကောသလမင်းကြီးမေးပြီအဲ့တော့ကောသလမင်းကြီးမေးတဲ့မေးခွန်းမဆက်ခင်ဦးဇင်းမနေ့ကကိုယ်အိမ်ရောက်ရင်ကိုစဉ်းစားကြတယ်ပြောလိုက်တာပါလိုက်ဘုရားကတော့ဘူးဝီလာစဉ်းစားကြလားဘုရားကတော့စဉ်းစားကြလားမမလိုက်ဘူးလား အနာဘာနာတော့ပြောပြအောင်စဉ်းစားကြလားအားလုံးအားလုံးနားထောင်မိမိကိုယ်တိုင်ညှို့လို့လိုခြင်းတို့တရားကိုလာနာပြီဆိုရင်တရားဟောတဲ့ပုဂ္ဂိုလ်ဤပြောဆိုဆုံးမမှုနဲ့မှာကြားမှုအစဉ်လေးစားဖို့တော့လို့ အဲ့ဒီမှာဦးဇင်းမေးလိုက်တဲ့မိကွန်လေးဟာတချို့ဘုရားကတော့ဓာတ်ကြလားတလို့ပေါ့လေဒီလိုမေးလို့ရတယ်သိမ့်မလေးနဲ့ခပ်ပေါ်ပေါ်ဖြစ်သွားမယ်နော်ဒီတဲ့သိမ့်သိမ့်မွေ့ခြင်းရသေးတယ်ဘုရားကတော့ဓာတ်ကြပါစေဟမ်တတ်ပါတယ်သူမင်္ဂလာဒါတွေအကုန်တတ်ဒါပေမဲ့အထီးရောက်ဆုံးမိကွန်ကတကယ်ပညာရှိစုရင်ထဲမှာစုနစ်သွားလောက်အောင် ကိုကိုကိုယူချုံးမရဖြစ်တော့ဘုရားကတော့ဘူးဝီလာလို့မေးခံရှင်းလားဦးဇင်းကဦးဇင်းတကာဓမ္မတွေကိုပညာရှိစေခြင်းနဲ့노ကြားစေခြင်းနဲ့လန်းလန်းဆန်းဆန်းထက်ထက်မြက်မြက်ဖြစ်စေခြင်းဒါလည်းအကြောင်းရှိတယ်အဖိုးကြီးကဇွတ်တင်းကြီးထက်မြက်ခိုင်းနေတာလားဇွတ်တွန်းနေတာလားတပည့်တော်တို့ ထက်မြက်သူတို့မှထိုက်တန်တဲ့နိဗ္ဗာန်ထက်မြက်သူတို့သာလျင်သုံးဆောင်နိုင်တဲ့နိဗ္ဗာန်ဟုတ်ပြီနော်နိုးနိုးကြားကြားရှိသူထက်ထက်မြက်မြက်ရှိသူတို့သာကိုးကွယ်နိုင်တဲ့သာသနာပေါ်ပါမမနဲ့ကိုရွှေဗမာမြတ်မရွှေဗမာတို့နည်းနည်းတော့ပြောမယ် ကိုရွှေဗမာမရွှေဗမာတို့လေးလံထိုင်မှိုင်းပြီးတော့နေခြင်းသလိုနေပြီးပြစ်စလက်ခထားခဲ့ကြတဲ့အတွက်သာသနာတော်ဟာဒီနေ့အထူးပဲနေကြသွားခဲ့ပြီရှင်းလားအဲ့ဒီစကားဘာလို့ပြောတာလဲဆိုတော့အားလုံးရဲ့ကိုကျင့်တရားကိုကြည့်ရင်ကောမသိနိုင်ဘူးလားသိနိုင်ပါဘူးခင်ဗျာတခါဦးဇင်းတို့တရားစဟောကစားမေးတယ်ဖယားဘာလဲဆိုတာကစသလိုပဲ
Betul mana lah, muzio siapa lah ya, jangan dahwe. Payah balai, mabio na jauh. Payah baca orang kerorale, bejo ngah kerorale, bejo ngah kerorale. Lalu tu ku lalu bisuye. Aro baca orang lalu jam balai, jauh dah. Be itu lalu malai, dah ga. Acuh pun tuh. Lalu lalu ya, hobi no. Bahadur lalu malai, badu itu lalu malai, hobi no. Nama doa mah, be acuh ngah lalu malai. Di tongce kadopsi, nono jaja surai lah. Lalu tuh lalu masuk nono jaja neng, bahaja lalu malai di lugu. Hobi no? Bedu dua lom malai dah, eh? Bejunga lom malai, di mana? Inyon tu siapa dulu? Raza ya lale siapa? Reason acau le siapa? Siapa lah? Tapi apa bawa dulu lah? Eh, udah mengelah hati dana nyonye le, baru biol le acau si de. Kosai kuwe kamera rupian sejila. Lurukanlah gogo-goro dolar bilu tenar, eh? Udah mengelar gogo-goro sejir. Piyangga dah malu ne, so tiga lain dah naik dah lalu dilu dilu ini apa ni? Eh? Sejak di pionya lah. Aman dia aku ye ye sahye le tadi masih lo. Aman aku piya piya tada paye le tadi le masih lo. Nongjuri ngimbi lo. Pionyan lah raha, bauda soma soyo cinya pertama jau. Siapa lah? Padu dua lelu, miro, dua sura ni ama, udah nua. Tada naro dua, padu le. Ha siapa? Hulu dua le, mau dilu dua le, mau tada naro dua le, balu biwara le. Tada naro jika dalian, tadawa alungu ijamu pinai. Chanamu go, pina. Tadana do masi bi surane, ejan chanamu, alo seitong duam. Siena? Ero tadana do go, dibri dhami tadana atuallu, loma daliyem mane. Siena talai? Ero udunuma, pionyan lare, seita lady pionyan lare. Seita pionyan lare, papile, chinti lare, piasi lare. Ngaruh lesen kami kerja zakah juga. Emdem pionya ni zakah tu umma tauma. Eriya sabya dah. Siapa? Eri zakah ga ngaruh bu pesi kerja zakah. Siapa dah no? Ladi dah, ladi dah. Pemari balu anjung tong dua le, udah sensar. Lumasan. Siapa? Buddha di tanah ini lagi lejo ada hi ada nona thore. Kau ini bawa malam saya untuk dulu nih. Eh? Cina terakhir. Ero acuh ya lagi bah surang aru. Belau mian suwa lale mi. Piyaman le mati rohu. Tiyaman le mati rohu. Tangga man le mati rohu. Miba man le mati rohu. Siyaman le mati rohu. Saya soya saya kongne si ni ame, saya Jesus tidu si ni ame. Kau saya ala tengah jam mampu nak apa? Tapi ala tengah jam mampu nak hekam saya ala ia tahu jadu. Tapi why ni tahu ni dah? Hei saya ala lepas ini tahu ni, curo rumah saya dia, tapi ini ada lupa ni. Saya ni ye cint si la la, ye cint masih dua la la. Siapa? Saya gongnya matai dia. Tapi kalau saya Yesus mati dia. Siapa? Ayo, bukan lama. Lautu ku lalu, bejang jang lama le. Bahadur lama le. Bejunga lama le. Bahle lalu aju, yalah surah. Si mesi. Alu alu. Turang orang piu ni le, ni zingkaya kan, wasiya menoga. Asyik kuai le, piu piu, cici cece, piu piu. Amaji le lolo, amani le lolo. Joya la sura.
เอ้ยถ้าตึ้งเยี้ยจี้เด้อไอ้นี่อโจอ่ะอลูโลยောက်ลาล่ะมิมิปิ้วเด้อเจ้าหมอมียောက်ลาล่ะมิมิเด้อครับพี่ดิมาดาดาอีฉะเปียล่ะล่ะดาอีอ่ะบาอีโตมะลีปัญญาရှင်โนเยปริศาสตมุปาจีถองนาอยู่ดาอีบาอีเด้อลูกอุตุเมงลาเลวงคายเมยมะล่ะเค้าเหมียวรู้อย่ากรู้เยหึตะบาอีโต ตําลันเป็นหลอกกูมะลาวดิมะกุยหะหึผมมาตะจั่วเลยดาบาอี้เลยสุดตะบี้ดอรุเยขันธ์อภิเสมมาพะยาเตียกุยดิเดมาฮ้อแกละบีหึดาบาอี้เลยไม่ใช่ครับเฮ้านี่ปริศาสตมุบะอาจารย์โจสุดาขะมะรุจุตตัตตวะอาลุงเยขะนะพิเสมชินะ สวรรค์นี่ถองพี่ดาบาอี้เลยโหลไม่มะล่ะดิเดมะกะไอ้หลอกอเส้นไม่ใช่ดล่ะจุกอ่ะแล้วที่สุบยะล่ะแล้วสุบเล็กไก่ใช่ดล่ะโหลไม่ดาหึแล้ววาเพี้ยนปะดาป้าใหญ่มะโหลบ่ผู้ไม่ใช่เสียผู้โหลอถาไปไล่จ้าชินล่ะสวรรค์นี่ถองดล่ะตี้ดาบ่สวรรค์นี่ไม่บ่มะล่ะละกันนี่หึตบอบาดล่ะ သူတို့မောကဝိပဿနာလာရင်ဒါကြီးထောင်ထောင်ပြီးတော့အမေဒါကြီးကဘာကြီးတို့ပြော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 အဲအဲ့လိုเนาะသူ့မင်္ဂလာတော့ဒီလိုပဲဟောတတ်တာပဲဗျအဲ့ဒါတော့မပြင်နိုင်ဘူးရှင်းသလားသိသိမွေးမွေးတော့ဒုံမလုပ်တတ်ဘူးเนาะဟုတ်သာသနာပြုနီးကိုတို့ကြိုက်တာရှင်မာမောကလာနီးပဲကြိုက်เนาะမကောင်းကုတ်ဆွဲထုတ်ပလိုက်ပါပဲရှင်းသလား เออရှင်သာရိပုတ္တရာလို့အပြင်ထွက်ပြီးပါတောင်းပါမှာလဲတော့လုံးနေမှာမဟုတ်ဘူးထိုးရင်ထိုးတာရင်ထိုးပလိုက်ပါဦးရှင်းတယ်နော်ရှင်းပါပြီအခုလဲသူတော်ကောင်းတို့လေးလံထိုင်းပိုင်းနေတာရှင်းသားတို့အသိဉာဏ်တွေဘယ်လောက်ထုံထိုင်းသွားပြီလဲဆိုတာအဲ့ဒါအဲ့ဒါတချို့ဒါလေးတွေဒါအเจ้าကျိုးတွေပါဗျာခန္ဓာဖြစ်စဉ်တွေပါဗျာမပြည့်စုံဘူးกว่าမင်းတို့ဖြစ်တပည့်တော်တို့ရဲ့အဲ့ဒါလေးထည့်လိုက်အောင
จีน่าดล่ะตมุติเนี่ยมาตมุติหลุเปี้ยๆส่งๆต้มมาขยีลั้นซงหยอกเลยจีน่าดล่ะตมุติเนี่ยมาตมุติหลุเปี้ยๆส่งๆต้มมาขยีลั้นซงหยอกเลยจีน่าดล่ะเออตรอกาวโนอุซินโนตันตยาลงเนี่ยผิดเสียอาจารย์เตียเนี่ยโจเตียอ๋อดีอาจารย์โจธรรมกูมาน้ําไม่เลยเตียตีบีหลุไม่โซเนจีน่า เอ้ออภิปรายเจ้าเตลุซอรกะตัดနိုင်တယ်ရှင်းလားရှင်းပါဗျာကြိုက်တယ်လူซอรกะတက်နိုင်တယ်အကြောင်းအကျိုးမသိဘဲနေပါမဝင်နိုင်ရှင်းလားရှင်းပါဗျာအကြောင်းအကျိုးမသိဘဲနဲ့ဒိဋ္ဌိဝိဇိကိစ္စမပြုတ်ဒိဋ္ဌိဝိဇိကိစ္စမပြုတ်ဘဲနဲ့သောတာပန်မမတိဘဲနဲ့အရဟံတပတ်အရဟံတဖို့ရပါတယ်ဆိုတာဖြစ်နိုင်တယ်လားရှင်းပါဗျာအကြောင်းအကျိုးမသိဘဲနဲ့လည်းဒီဒိဋ္ဌိမပြုတ်ရှင်းလား ယုတ်ဆိုရင်ယုတ်ရဲ့အကြောင်းအကျိုးကိုသိရမယ်နာဆိုရင်နာရဲ့အကြောင်းအကျိုးကိုသိရမယ်အဝိဇ္ဇာဆိုရင်အဝိဇ္ဇာအကြောင်းအကျိုးကိုသိရမယ်အဝိဇ္ဇာဆိုတဲ့တရားလဲအလိုလိုမဖြစ်ဘူးတဏှာဆိုတာလဲအလိုလိုမဖြစ်ဘူးအကြောင်းရှိလို့သိရမယ်ဂျိနာဒလားသိရမယ်ကဲဒါဖြင့်ခုနဘုရားကတော့ဘုဗီလာဆိုတဲ့မိကုန်သည်ဘယ်လောက်လေးနဲ့တဲ့ ဘယ်တော့ငါတို့အတွက်အရေးကြီးတယ်ဆိုတာကိုယ်တိုင်ခံစားနိုင်အောင်ကြိုးစားပေးကြပါရှင်းသလားရှင်းပါပါဗျာငါတို့ဘုရားတွေအများကြီးပဲဇေဒီတွေအများကြီးပဲငငယ်လေးကလေးကမသိတာခင်ကလေးကအမေကတော့ခိုင်းလို့ဖင်မှုတောင်းတောင်ကတော့လာရတာပါဟင်ဘုန်းကြီးတွေရှေ့ရောက်ဩကလောက်လိုက်ဆိုကတော့ဒါပဲဘာရညာရမသိဘူးဟင်ဘယ်လောက်ခဲ့ရအောင်လားမသိပါဘူးအဲ့ဒါဒီလိုလူမျိုးဒီဘုန်းကြီးကဘုရားကတော့ဘုရားလာလို့မေးတာ ဘယ်အဓိပ္ပာယ်လဲဆိုတာစဉ်းစားကြည့်တိုင်းဟုတ်သားပဲတို့ဖျားကိုမမြင်ခဲ့တာပါလားဒီမေကိုမေးခံရခြင်းသည်ငါတို့ရဲ့သာသနာအဆင့်တန်းအဖြေထွက်နေပြီရှင်းလားရှင်းပါပြီတို့ဆက်ညံ့နေအောင်မယ်ဆိုရင်နောက်လာနောက်သားတွေအတွက်ကတော့ဟမ်အခက်တွေ့ကုန်တော့မှာမျိုးစိတ်ကောင်းမှမပြီးခဲ့ပဲတဲ့တို့အသီးနှံကောင်းရပါမလားရပါဘူးဗျာဂျီနာတယ်နော်ရပါပါဘူး
ကိုခေကလေးတွေဆိုးကုန်ကြပြီဆိုးကုန်ကြပြီမကောင်းကြဘူးမကောင်းကြဘူးလို့ပြောနေတာဘာသူညံ့တာလဲဆိုးကုန်ကြတာဒါပဲကိုခေကလေးတွေညံ့နေတာကိုခေလူကြီးတွေညံ့လို့ပေါ့လူကြီးဆိုတာမိဘကိုပြောတာပါရှင်းလားမိဘပါဗျာဒါပါဗျောတော့မိဘဒါသမီးမကောင်းမိဘကောင်းတပည့်မကောင်းအเจ้าကျိုးရှိပြီးသား တော့ရောက်ရရမပြောရရောဒီကလေးတွေဒီလိုဝတ်စားလာတာသူမိဘဘာမှမပြောဘူးလားမိဘတွေဘာလို့လက်သင့်ခံထားလဲသူသားသမီးကိုဘာများဖြစ်စေချင်တာပါလိမ့်ဘာများမဖြစ်စေချင်တာပါလိမ့်ရှင်းလားရှင်းပါပြီဗျာတဘောပေါက်သလားပေါက်ပါပြီအဲ့တော့ကိုသားလေးရိုင်းဆိုင်နေတယ်ယဉ်ကျေးအောင်မဆုံးမတတ်ဘူးလားမဆုံးမနိုင်ဘူးလား ရှင်းလားရှင်းပါပြီဘသူတွေမှာတာဝန်ရှိတယ်ရှင်းပါပြီဟာလုံးတာဝန်သိသူမှာတာဝန်ရှိတယ်ဒါလေးတာဝန်ယူတတ်ဖို့လဲကြိုးစားကြပါကြိုးစားကြပါလူဘဝရောက်ပြီဘာတာဝန်မှမရှိဘူးဆိုတာတော့ရှက်ဖို့ကောင်းတယ်နော်ကျင်းသားသလားဟဲ့ရှင်းပါပြီလူဘဝရောက်ပြီဘာမှတာဝန်မသိမယူတတ်ဘူးဆိုရင်လူကိုမဖြစ်လိုက်ပါဘူးကွာတကယ်ချင်းနေပြောတယ်ဦးဇင်းတို့ရွယ်တို့လေ ခုချိန်ကြီးပေါ့လေအိမ်သားမကြတဲ့မကြသေးတာဦးဇင်းဦးသူမင်္ဂလာတို့တန်းကတော့လူပြိုကြီးများပါတယ်အဲ့တော့မေးလိုက်ရင်အားမေးလို့ဘာလို့လဲမဟုတ်လို့အိမ်လိုက်စားလိုက်အဲ့ဒီအိမ်လိုက်စားလိုက်ကငါတို့လူပြိုဘဝကလူပြိုဖြစ်စားပြောခဲ့တဲ့စကားပါကွာခုမင်းတို့၄၀ကျော်နေပြီဒီစကားပဲပြောတော့မယ်လားဟမ်တချို့ပြောတယ်ဦးဇင်းရေဒီကောင်ကြီးကဘာမှမပြောလဲဦးတဲ့ငယ်တော့အတိုင်းပဲအဲ့ဒါဆိုမင်းဘဝသေးန
เซเนต้าอยู่มาเซเนต้าอธิเนี่ยเซเนต้าตาวันชีเดเซเนต้าเลี้ยวยินเจมุชีอ่ะอันนั้นเซมาเซเอเยตาวันชีเดเซเอเยอธิชีเดเซเอเยยินเจมุชีอ่ะจริงละเลเซยาวลายเลเซเอเยเนี่ยยาชีทาร์เดบูดูดาปัญญาดีเนี่ยท่านสอนนี่เนี่ยตาวันนี่ชีเนี่ย ไม่ต้องจวนมาไม่ลงมาบุไม่มีทางสูงเนี่ยไม่จวนไปลงลงเนี่ยไม่ละก้ากงไม่ลงไปเลยเชื่อละเอ้ยไอ้รอตีเดียมาชี้จามุสุยเดียสังเกตเบี้ยวเกตเดียมาตีดอตีเดียมาชี้ดอเดียเนี่ยเลี้ยวมันนี่ได้บุเดียเนี่ยเลี้ยวมันนี่ได้ดอเบียดเนี่ยเบียดเนาะเสียเลยจีน่าพี่เนาะ ก็มีก็ตลาดมันยี่ไม่เสร็จตัวมันดินนี่ดันดีไปรู้ตั้งตั้งแต่ยานเนี่ยตั้งไซน์นี่เลยสุราอูคือยานนี่ดันเยอะแก่พี่เนาะมันนี่อ่ะก็ตลาดมันยี่ก็ไม่ได้ชิมันยี่เมียมอยู่ปงน้ำอยู่แต่จวีมอยู่เสียน้ำอยู่มีอยู่บ้านมีอยู่เลยเลี้ยมอยู่เอะทูมีอาชีพตลาดทูบีอาทูจ้าเกวียบีอาชานามูมีอาชีพตลาดพี่อ่ะ อ่าไอ้ที่ทูบอลูตีไหนมาเลยพี่อ่ะตัวไม่รู้พี่อ่ะก็ไม่ยี่เด้แล้วชี้จริงเขายูจูจูจริงอายุเด็กอยู่จริงก็จริงจริงอ่ะพี่อายุทูก็ตีไหนมาเลยแต่อายะขอขอเลยเด้ออายะเบียวเบียวเลยเด้เช่นไรก็ตลาดไม่ยี่ไอ้เรามาเช่นพี่อ่ะอะคู่ทูนี่เราเบียวเราไม่หูพี่อ่ะเอ๊ะ อะคูบีโซบะอะทูบีโอรามะฮูบะฮูบีอาเนี่ยแต่มันลงอะทูด่าเลยได้บีรอดดีจีน่ะชั่วโลกอะโมฮาราลีเชมิอันตีมันลงบีโอร์นายอันสันพงยี่ตีรอเอ๊ะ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 โลกอะทูเลยได้เลยพงยี่ตีเลยพงยี่อะพงยี่เราเราตัวมาเป็นนอมุมาเอ๊ะพงยี่เราไม่ลงยังพงยี่เรียนเป็นยังชูดีเลย เช่นอะไรโอ้ยเอาดอกแต่การเรามาเรียเดวูเทกะพงศ์ยี่เดียเดวูเอาแล้วสุพงศ์ยี่เดียสุดทุกอย่างลูดันดันน่ะซาร์ซาร์เอซาร์บอกดาวมันจีเลตัวเอาส่งยาวต่อทุกอย่างไปดาวทาร์ดตรีไรเพย์เบ้เนาะจันทร์นี้เราไม่ตีดอกอย่างเนาะมาเดมเบ้บานยาบอก
Akang ni jiwa suwi asari. Melu yang ni, wenga wenga ni. Dengan bo tawo maci yang ni. Ausong yang mau ya. Mada ba? Pengi mulu mulu hubia. Siapa? Jau. Tumya luta na. Tumya terduhi ke tu sumpit na. Tapi so dua buah. Tumya terduhi ke bo mani ya na. Siapa? Pama mana jiz yang mesti, orang jauh jiz, orang agak jauh jiz, mana bapa cakap. Kau luri kau biar aku. Cina tak lah. Tu mian biar sah, tu mian tawon jiz apa? Tu mian biar wo ni, tu mian tawon jiz apa? Siapa? Orang suami agak jauh sebisi lima, di dekat kemari topan hara mau la. Hey, orang udah bengkalan tu mian tu cukup biar. Asyamian, hutan lu di tuan lu lu ni dari mihai be, asyamian, terus lu ni dah be ngalu dah terkungham bang. Jaga rumah ni lu dah terjebi ya, jua tak kau mukul. Siapa lah? Ngah be na tuan lu le, kami bawa mereka ni jauh jauh lu lai, hutan ke mungkin dan kahar lu le lu le, yau ya ya lu ni dah be, hau tu mungkin lu dah mahu bau gue. Terjebi ya? Nothing here. Do the piyama dong makai aw. Tukar lagi kain jenali dong makai nai. Tukar nanti kiri lah kain jenah. Kaya lah, tolali lah, memimbuh kaji jenah, kaya lah, saya mana saya mai, kaji lekuran mana saya, tolong aku kapiya, mana saya mai, sembilan dua lalu lagi, siapa? Ada dua benar belau dua, bayali belu dua, kapiya di lese ini tolaya, wilayah tolaya, ne pungji ne, sembilan dua lalu, mienna mienna, macam yang aku, ni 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 le kapiya di belaya belu. Oh ni, suh ni dah sen. Apa je ada yang wayai dah boh, wayai dah. Eri menu wayai dah le, kuat cang pelaya dah le, tikar zeha. Apa sahaja mau, menu apa sahaja mau, tu mian luda dah ini wayai dah. Era amia bayi lo, kuha kusui, lusen lo lalai ngalakan ni. Siapa? Ngasih wayi lalu ya dah rasa jadi lalu cuma sahi, no? Ngagal le, hausu itu ni nak ngomong, ada tak wala? Siapa? No? Kuat tu mian luta dah. Kualiti mesin tu mungkin lah tiga macam. Tu mian luta sini lalu Yuria gas sini, kuat kuasa jam ni kah hausu lalu tasi. Siapa? Tahu apa tu lah? Ngasih wayi mau bulu. Ngaruh tu release ham, ngaruh amat tamu matai, eh? Di dah dah na berdua tamu tamu ni, siapa? Tapi apa tu la? Eh, era tamu macam ni, ya ham, saya subir oleh piano mamu naik muka ni. Siapa yang saya subir oleh naik amat sana naik mahu, tu buat dia tu dong, cia, cina deh no? Kau mi, di mana? Ini lembu tu, temelon tu, tu je mana punya, cula, ikwa. Temelon tu, tu je ni soi no he. Jenjian buang mian mugo, mudi biaya me, aku mudi biaya. Jadi apa ni? Turun orang uzin tu, ya biaya nale aku biaya. Turun laut hari, laut go mibi, biaya me. Siapa? Memu molo. Pong nam yo mo lo, tajuam yo mo lo, siya dam yo lo, so biro. Am yo chong, kwe biya jen sura? Siya. Kao na lo yin? Kao na lo yin? Kao jo? Pime, lo kama. Kao na lo yin? Kao na lo yin? Siya miyem yo ka, kao na lo yin o? Kao jo pime, how be? Pong nam yo ka, kao na lo yin o? How be? Tatem yo ka, kao na lo yin o? Siya dam yo ka, kao na lo yin o? Tetapi mulu sini, tetapi mulu sini, mulu pun nama mulu, so bi kau biasa. Adi yo yau orang tua mah.
Aro piyaga piyabong leji. Menyi de. Doro piyabong atu wama mudi de. Piyabong ni yama de. Tara de ya. Tara de. Kuturo ono. Muraya soma auma ni jaro. Piyaboma yongala. Ajuime yongala. Tidung mejina. No? Piyaboma yongala. Sima, di luar apa sima tadi? Acuai mai yang dah lah. Ni bukan lu, pilihan tuan mai yang. Hah? Soal paya, teh, tu tuan yang. Siapa? Siapa? Ayah awak makan lu, usiasi tuan mai yang. Hah? Adi baru lah, baru teh. Payahnya baru bapak itu, yang siapa? Tali demi lini ni makan nari, miu pelan mati lu, eh? Tapi payahnya miu pelan kan suan ni tu lulu, siapa lah? Payahnya pergi dah dah makan mai, berdua tiada ni, berdua mana mati ni, berdua orang makan ni, siapa lah? Bodham taranam gisami. Tahu? Taranam kau ni piye ini? Udah. Oh, koko orang ni, koko orang Saudi tu lo, lain ni thasul. Aku apa koko ni sone ni? Oh, ngaku jauh biu biu dah ngaruh dulu di ni. Taranam kau ni ko Saudi ko yang jahbi, guatan. Tiada buaya buaya yang la cizu dia, mana uno? Oh, kata kata lo, taru tiya. Atau mata naiknya kong Yesus ini, tu orang rumah ya ni lah. Siapa? Oh kata tu orang, oh kata tu orang manusia biro kerawuan piuba, excuse me, kerawu madaun kau piuba. Soro elu ti biro, oh kata surane haku tu ni piaji. Siapa? Kamu tiada debuai debuai mah ya ada kudu dia. Beyu bemyalu naisalu ku, ya naimu dah apu biony dah mahu. Siapa lah? Nenek nenek kudu mahu no. Siapa deh no? Tadana kong Saudi jadi lene dah Saudi deh so. Eh si mah dulu kau no ya tadana kong liat senjelu. Siapa? Ada yoji mu mah le bodoh. Erhanga salai do, erhan luna ukai puzo dai do mia suami ya, mau la. Baca luna ukai puzo dai dale. Lure nadi bimaria tu balu puzo ni ya dale, balu elita dale, balu kongjesu di si dale, jelo ti ni apa? Ti bima yongji mua kai mama u, heh? Tama tambo do, ti siapa yang kong ti deh paya, paya mati deh mama. Masih tu, so oh, langsung tidur macam apa ya? So, piya langsung balik di le, kuku ni loba apa je? Loba jang pulang dala, ejan dala. Loba jang pulang dala, ejan dala. Pulang mana di la? Oh, piya dah jang bu loba u, pesha u horong mula u, loba jang piya ga, adoh di la u, eh? Loba sang cawang aku konsen di lu ngaruh aku loba aku api piora aku loba api pia api horor muda aku lu payah horor dia hari aku itu lu terlongjeng terlongjeng kurang di lah roma oh mien lah alongzong di lo muda ya suah payah eh di lu jama kamera payah keror ni ayau lama siapa lah arahan gonoji ya gonjesu kurang dia. Lurai nanti bermari balu ukai tenda lezu. Kau diari nanti diari dia ro. Cawang juli beti awalah. Tiada amangun nolong tuin thaya. Logaran ni boh makanai ye. Sila. Ane leda. Ane maye. Ane kau no. Ane dama. Sila. Elo ay ane dala lari ti lari. Oh, dekai puzo dah dia payahala. Yesus sila dia payahala. Elo arhan kau noji kau mienu abi. Eh, nama tamu dah gunoji dah kuna, tiada ini, siem itu, account logran thalu le, macam logu, so logran lalu le, macam logu, siapa lagi? Betul bapa dia bilang, oh, cawu cawu, cawu kau siapa?
ဘာသူတို့တက်သွားပြန်လဲတဲ့အော်အကြောင်းကောင်းရှာတယ်ဟင်လမ်းမတရားမြန်မြန်တွေးကြပါစီဟင်လူဘဝရခဲ့လူပိသအောင်လူပြေကျိုးနှက်အောင်လုပ်နိုင်ကြပါစီဘာဖြစ်လို့မှတုံလုံးချင်းရှိတော့ရှင်းသလားရှင်းပါပြီဒါမှဒါမဟုတ်တာကုံတော်ကြီးကိုကြီးမှန်ပြီအော်ဘုရားအကုန်သိလို့လမ်းညွန်သွားတာလေးတွေငါတို့လောကဓာတ်နေအားလုံးကိုဘုရားအဆုံးမနဲ့ကြော်ဖြတ်နေရပါလား ဖះဆုံးမြောင်းနဲ့ကြော်ဖတ်ရတာအေးချမ်းလာပါလားတမ္မာသမ္ဗုဒ္ဓကိုတော်ကြီးပါလားမြင်သွားတရားတရားဗာတရားတရားရုံချီမှုအားတွေဟာအဲ့ဒါလိုဂုံတော်ကိုတစ်ခုချင်းသိရမယ်အရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာစရဏသံပန္နောဝိဇ္ဇာအတိတရားနဲ့နော်၃ပါးတွေ၈ပါးတွေလုံးမနေနဲ့ဝိဇ္ဇာဆိုတာသိတာဝိဇ္ဇာဆိုတာဘာလဲသိတာ အတိတရားနဲ့စရဏအကျင့်ပြည့်စုံတယ်သိတဲ့အတိုင်းကျင့်တော်မူသောမြတ်စွာဘုရားတော့ကအဲ့လိုလူအတော်ခက်တယ်နော်ဟမ်အတိနဲ့အကျင့်ကိုက်ဖို့လွယ်လားမလွယ်ပါဘူးခင်ဗျားတို့ကိုက်ကြပြီလားမလွယ်ပါဘူးဟမ်အရေးကြီးတယ်နော် အသိနဲ့အကျင့်ကိုက်အောင်လုပ်ဖို့လွယ်သလားမလွယ်ပါဘူးခင်ဗျာအခုသူမင်္ဂလာလေသူများကိုဆုံးမရတာတရားသိအောင်ပြောရတာလွယ်လိုက်တာကိုဟာကိုကြခက်တယ်ဗျာဟမ်သူများပြောရတာအီစီကိုရင်ပဲဘယ်လိုလေးလုပ်လိုက်ဘယ်လိုလေးနေလိုက်ဘယ်လိုလေးထိုင်လိုက်ဘယ်လိုလေးကျင့်လိုက်ကိုလည်းကြရင်တော့ဒါတော့သဘုံထပြီးတော့ဟမ်ရှင်းလားဒါဖြင့်အသိနဲ့အကျင့်နဲ့ပြည့်စုံခြင်းဟာအမတန်တန်ဖိုးရှိမရှိ ခုကအသိလေးနဲ့အကျင့်လေးနဲ့ကြိုက်ကြည့်လိုက်ရင်ကိုယ်မှာအဲ့ဒီအသိအကျင့်ကြိုက်တဲ့ဂျေဇူးတရားလေးခံစားရမှုရှိမရှိရှိပါတယ်အဲ့လိုရှိလာတော့ဩဘုရားရှင်ကိုတော်မြတ်ကြီးကိုယ်မှာလည်းအသိနဲ့အကျင့်ကြိုက်ဖို့ရကြိုးစားလိုက်ရတာဘုရားမှာကျတော့အတုမရှိကိုတော်ကြီးဟာဘာကြောင့်အတုမရှိတာပါလဲဆိုတော့အသိနဲ့အကျင့်နဲ့ကြိုက်စိတ်ကြွယ်ရမှာတောင်မကောင်းမှုပြုတော်မမူသောမြတ်စွာဘုရားရှင
ตัวเนี่ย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 
Tiada desa aku mahu ajar, desa lu tuh yang biasa macam ni jauh. Tuh mahu dia siapa dah? Mahu dia mahu dia, betul dia. Tiada dia, siapa lah? Tiada dia, betul mahu bayi siapa? Eh? Betul mereka kena lari. Oh, yang gua siapa itu mari? Siapa ni biru? Siapa dia guru dia? Mahu bayi lojen lori? Ada mahu bayi? Eh? Tiada betul bayi tu. Tiada bayi ni. Siapa lah? Ngah payah dia ada, ngah hot ada apa ni? Mereka mubahin kau yang tahu ni, payah sih lagi. Siapa? Kau dia aku yang mubahin lu sih ni lu sih dia. Tepat lah. Kau lagi dia, ngah dah mubahin mu mau lu. Cina tu lagi. Tepat apa tu lah? Eh, desen dia lah. Dia jauh tu, cukai ramu, nenek lu lah. Siapa tahu tu lah, bila macam payah. Adia yang sah ni dah lupa. Siapa? Dia ha yang sah ada mula mahu tanda na umu sokan yang ngasih amin cuit orang, nak ngasih mula ni. Siapa? Tambah apa tu lah? Ngaruh cuma cekuk dua lulu ni dah mahu hukwa tanda na dua lulu ni dah. Tini kami ada ludaan lagi ada, nama buza dia, udah nama foundation curang tare. Yang ni foundation, jangan ni foundation. Asli di tu gandaan itu yang dua le, yau yang lain, yang mana senya aku, thaydan tu lu dua le, timu aja lu bilu, hobi mu yang mabaro, juga piaga ni le, lega baga puni bawa mu kena sah, nali nali sah, siapa? Tambah apa tu lah? Eh lah, menu kosai ni, naik manija ni gua, siapa? Ngaruh bahaju lu ni lah. Tak ada nak tuan lulu ni. Cina tak nak.
ပြောပြမယ်စံပြပြပြတာသနာကိုငါတို့ပြုပြမယ်စံပြပြပြတာသနာပြုဆိုတာဘာလဲဆိုတာနောက်လာနောက်သားတွေအတွက်ငါချပြခဲ့မယ်ရှင်းလားရှင်းပါပြီတပည့်တွေတောင်ချုံနေမကောင်းမင်းမချုံနေနဲ့မင်းတို့အာကုသို့မင်းတို့မကြောက်ရင်တော့လောက်ကြငါတော့ကြောက်တယ်ရှင်းလားရှင်းပါပြီအာကုသို့ကိုကြောက်တဲ့အစင်တန်းမြင့်တဲ့စိတ်ကလေးတွေခင်ဗျားတို့ကြိုးတို့စီမှာရဖို့ကိုတော်လောက်ကြရအောင်ပါဝိဇ္ဇာဆရဏသမ္ပန္နာရှင်းလားရ
Cidak sentang sirai lu. Aje mirai lu bobya. Jina dana. Ero waiza sarana tampano. Tugado loga wu. Loga zoma wu agong sen tido muro jang loga widu. Jina lai. Anau dora puri ta dama dadari. Soma dai de boguri gu. Lima yinci au soma na inde ni yama. Paya abi mishu. Jina lai. ญาติญาติโกรธญาติญาติอเส้นตันမျိုးစုံလူတန်းသားမျိုးစုံတတဝါမျိုးစုံတို့အာလိမ္မာအောင်ယင်ချိအောင်မဆုံးမနိုင်ဘူးလားဆုံးပါပါဘုရားအင်္ဂုလီမာလာလိုကြံတန်းနေတဲ့ပုဂ္ဂိုလ်ကြီးကိုလည်းလိမ္မာအောင်ဆုံးမနိုင်တာပဲရှင်းသလားလောကီစည်းစိမ်ကမကုန်နေတဲ့နှစ်မျိုးနေတဲ့ဒေါနသတိသားတို့လူခြေဘွားအမွေးပေါက်လောက်အောင်လောကစည်းစိမ်နေနှစ်မျိုးနေတဲ့လူတွေလည်းလမ်းမှန်ပြပြီးဆွဲထုတ်သွားတယ် ရှင်းလားရှင်းပါပြီလူနတ်နော်ရိုင်းဆိုင်နဲ့ကြံတန်းနဲ့အာလောကဘလူကြီးဟင်ဘုရားရှင်နဲ့တွေ့သောတာပန်အောင်တည်သွားတယ်ဒါလေးလည်းသိဖို့ကောင်းတယ်ဘုရားဘာသာတွေဘယ်လောက်မသိလဲဆိုတော့အာလောကဆေးထိုးပြီးထနေတဲ့လူတွေရှိသေးတာဘောအာလောကသောတာပန်မင်းကဘယ်အာလောကနဲ့ထလာတော့မသိဘူးရှင်းလားအင်္ဂုလိမာလာထတယ်ပြောလို့အင်္ဂုလိမာလာယဟန္တာဖြစ်သွားလို့ဟိုမှာပြိဋိနိဗ္ဗာန်အောင်ဆံပေါ့ ပေါ်ရီတာရဆိုတာအင်္ဂုလိမာလာဟမ်အဲ့ဒါပေါ်ရီတာရဆေးထိုးထားတာရူးကျက်တယ်ကန်းကုန်ရှင်းလားပေါ်ရီတာရဆိုတာလူသားစားတဲ့မိဟာအင်္ဂုလိမာလာအလောင်းအင်္ဂုလိမာလာဖြစ်ပြီးတော့အခုပြိဋိနိဗ္ဗာန်တောင်ဇန်သွားပြီဘယ်ပေါ်ရီတာရထမလဲသဘောပါသလားအဲမဟာယနဝင်နောက်ထားတာခင်ဗျားတို့ကြိုးတို့ထဲမှာလေ ဘာနဲ့တူနေတယ်ဆိုတော့ခင်ဗျားတို့သာသနာနဲ့ခင်ဗျားတို့လုံနေတာလည်းတော့ကွက်တီအလှလှုပ်တိုင်းလှုပ်တိုင်းခင်ဗျားတို့မန္တမထိုးကြဘူးဟုတ်တယ်ဒီမန္တကြီးကလည်းကြွားရှင်လည်းလည်းအလုံးဟမ်ဒီမှာဓမ္မယုံကြီးရှိတယ်ခန့်ခန့်ထဲထဲကြီးရှိပြီးသားကိုရှေ့ကမန္တမုံကလေးတော့လှုပ်လိုက်ဥပါသူကဟမ်တရားကကွန်ကရစ်တွေနဲ့တိုက်တယ်နဲ့အုပ်တွေနဲ့ဆောက်ထားတာသူ့မန္တကဖြာစုဟမ် ရှေ့ရကြည့်တော့ပါလေရွှေရောင်တွေကိုဝင်းလို့တလက်လျှောက်ကကြည့်သားမှာခင်ဗျားတို့ဘုရားဘာသာတွေလည်းဒီတိုင်းပဲဟင်အပြင်းကြည့်တော့ရွှေရောင်ကိုပြောင်းအမေဘုရားဘာသာတွေဘုရားဘာသာတွေအဟုတ်ထဲထဲကပိုးစားလို့ကုန်းရှင်းလားခင်ဗျားတို့နားထောင်ကောင်းအောင်ပြောနေတာလားဟုတ်ပါဘူးဟမ်ခင်ဗျားတို့ဖိထောင်းနေတာလား အမှန်ပြနေတာသတိပေးနေတာအခြေအနေဒီလိုဖြစ်နေပြီဒို့ဘာလို့ကြမလဲဒီလိုပြောတာရှင်းသလားဒို့သာသနာနိုင်ကြမှုတို့တော့ဒို့မှာပြောရေးဆိုခွင့်ရှိတယ်လို့ထင်ပါတယ်လေရှင်းလားသာသနာပြုစကားပါတာကျင့်တဲ့လားသာသနာပြုစကားပါတာကျင့်တဲ့လားဘယ်ကိုကျင့်တရားကိုကောင်းစွာထိန်းကြဖို့မလိုဘူးလားဘယ်ပါရဲ့ဘယ်သူ့ပေါ်ယုံရမလဲ ဖရာပေါ်တရားပေါ်သံဃာပေါ်အကျွင့်မဲ့ယုံနိုင်စွမ်းရှိတဲ့ပုဂ္ဂိုလ်ဖြစ်မှဒါလည်းအလွတ်မဲ့ယုံခိုင်းတာမဟုတ်ကိုယ်တိုင်လုပ်ကြည့်ဦးကျင့်တဲ့လားလူနာမယင်ကြီးတဲ့လူနာပြမာတွေလိမ္မာယင်ကြီးအောင်ဆုံးမတဲ့နေရာမှာအမတန်းမှထူးကျွန်လို့အနုတ္တရပုရိသဂုံနဲ့ပြည့်စုံတယ်တထာဒေဝမနုဿာနာလူနာများစွာတတ္တဝါတို့ရဲ့ဆရာဟုတ်ကဲ့လားဖရာရှိရဆရာများရှိသေးလားရှိပါဘူး
พระญาติตัดแต่หลุมญาติได้ล่ะพระญาติตัดแต่หลุมญาติได้ล่ะเอ้อล่ะเว้ยเอ้อล่ะเว้ยโตพญานาคก็ไม่พี่တော့จันนามรู้တော့อูโดด้วยกันใช่มั้ยเนาะอัญญาก็องค์พระเสรอีตอกไล่บาเพียะไม่รู้งามาพุทธออตถะสิธรรมออตถะสิตังฆออตถะสิชินะล่ะไม่รู้จันน่ะตบบาเลยเนาะ ရှင်းရောရှင်းရလားအာဘာနေသားမလို့ဘာဖြစ်တော့မှာဘယ်ရွေးရောက်ရင်မလို့ကောင်းတာလို့ရင်ကောင်းကျိုးပေးမင်းတို့ပြောသလိုဆိုရင်သူ့မင်္ဂလာဘင်္ဂဘွားကြံစီသမျှဟာပြက်တတ်တာမတွေ့မှရမေးဆိုဘာမှလုံးမရတော့တသက်လုံးအညွန့်တုံးယုံရှိတာပေါ့ဟင်ဒီနေ့အားလုံးရှိရဆရာကွာဒီလိုမာနာကြီးတယ်မထင်နဲ့နော်ဟင်သဘောပါသလားမင်္ဂလာတို့ကလူပြင်း ဟောဒီကောင်သိပ်ပြင်းတာအမေကခဏခဏပြောသွားခုံကြီးကြောင့်ဖုံးကြောင်သွားသင်္ကန်းဝတ်ချီပြင်းလို့ပြင်းလို့နော်အသုံးမကျဘူးငါထိုင်ဟုတ်တယ်မင်္ဂလာသုတ်လေးတပုတ်ကြက်ခိုင်းတာညီသေးကသုံးရက်နေရသူ့မင်္ဂလာတပတ်နေလို့လည်းမရဟင်အဲ့ဒီဘွားကနေအပြောခံတာများတွေးကြသေးတာပေါ့တနေ့မင်းတို့အကုန်ငါအောက်ကဖျက်အောက်ခုံကြီးဝတ်ပလိုက်ရှင်းရအောင် တဘောပါသလားကျိုးစားလာလို့ဆိုလိုချင်တာကကုသိုလ်ကံဘာဖြစ်ဆုံးသလဲဆိုသူမင်္ဂလာလိုပြီဆိုရင်မရတာများတယ်ကိုယ့်အကူဖြစ်အောင်လုပ်ရတယ်ရှင်းသလားဒီနေ့ကကားပြင်းတယ်ဝါရှော့သွားထိုးတယ်အကုန်ကျန်းစန္ဒာလိုလဲတော့အကုန်စစ်လိုက်တော့ဆိုပြီးကောင်းပေဆိုတဲ့ဝါရှော့ထိုးလာတာကိုယ့်လက်ထဲရောက်ရင်ကိုမပြင်းမဲနဲ့မောင်းကိုမရဘူးအเจ้าကဒီလိုပါလားရှင်းသလားဒါပေမဲ့လည်းတို့ကအဲ့လိုလုံနေရတာကိ
ne kwa ko lou bi yu ara ba ya tan mo shi le ta khaw law ta khaw law ko shwe pa ma ma shwe pa ma lu ta khaw law ya pi de su ne pi bi ya si ha shin la tabaw ma paw da la do a elo pyo ma ko shet de bulu pe da ma ma yu chai de su pe sia ro yi twa ko ne mya dan su pe de ma ma jo sa a thu pa ma bya gua ko lou yu me jin la de no tabaw ko paw da la ko bwa ko tan bo shi aw myet tin ma ya ai niya ma da ra da ya a ye ji la ma ji u la do bya ga di gung mou tin ne pye so ne do le di gung ni pye aw jo sa me tabaw ba de no Ara tata riwa mano tana bodo tisa tayago amia timi on horo muda to mia so bea to dwe bodo ala ara be bodo sura to go lamman pia to poku shindra lamman pia tu jesu shin mo lo goro ba i lamman pia tu jesu shin mo lo puzo ba i bea puzo ala lamman dia ne puzo ma bo eh ziri ji de ten selu ji de tu phaya bwe de lo Baba lema, anye ini zade piawai shimboi di, anye sa ini galong galong ni, pewai ni, shoshe ka bido, tapa ya boi di, kalau jara rezo, paya sogare boi, a tuto pin sogare boi, bisa laka sogare boi, shenra, paya boi bida ne, paya boi, paya baba lema, jengji di go, jengge di go, amai te yai di go, shoulu, amai te nya jo so, te yau mama la. เอ๊ะอธุโสกานี่แหละฉิ่งเนาะพี่โหลเล่นโหลจ่อโหลไปอกงโหลเอ๊ะพะยาปวยล้านตะเป็นอาเป้ดล่ะเอ๊ะปวยล้านตะเป็นสู่ละเดอู้หยอกจองเนี่ยเอ๊ะရှင်းน่ะเนาะရှင်းครับหมกโซตะเด้ตองยาตะกั่วเอ๊ะหอกพี่เนาะไอ้ตองยาตะกั่วชู่เดอากุตุเด้ตะเป็นเด้ตะมะเน็กกันปูชู่เด้ ก็ช่วยล่ะมั้ยบ้าจังเลยอ่ะกุตุอกุตุเปลี่ยนจิไล่โลภโทสะโมหะป่าได้อลุกกันมาเลยแกกุตุโซดาบาเลยโลภโทสะโมหะมะป่าได้อลุหะกุตุโลภโทสะโมหะป่าได้อลุสุยิเอ้อล่ะเว้ยซะทะเป็นอัญญ์จิเลยสรว่าตะฉิงตรงนี้โลภโทสะโทสะโซได้มานิ่มยุ่งนี่ล่ะฉิงกงลุกกงมาน่ะมั้ยดิ อะไรเฉยไปเห็นแล้วมาเฮ้ปี้ทัวไปมั้ยล่ะ2မျိုးอ่ะเตียบ่ตนายีอ่ะใส่ป่าวอดอลุอยู่อ่ะ
มีเป็ดจีเลยอายุวันล้นตัวพี่เบี้ยซากเอาลูกออกมาไม่ดีเชื่อนะถ้าเราเดี๋ยวไปสู้เมนูมีเสียเป็ดตรงนี้มีเสียเป็ดตรงนี้จะน่ามาตีจับบุเชื่อนะบ้าหรือตัวเดี๋ยวไปมาน่าเสียพี่ตัวเองเมนูน่าเสียพี่ด่านเน่เน่กว่าที่มาเล่าอะไรมาเล่าบุเอ๊ะไอ้เยี่ยจีเลยเดี๋ยวเราอุปโยรมาส่งเบี้ยบีเชื่อนะตบเบาๆตัวละแต่มูชีเดี๋ยวลูกแต่มูชีเอาหน้าลูกเอ้ยเมนูสีบุมันได้ไหนงาบีเมะ ยาวยาวยามาดีลูกบ้าดีมาแล้วเดี๋ยวเราคู่ตัวเช่นนี้แต่ที่เนรลูกมาบ้าบ้าบุเนาะยาวยาวยามาคุณมีเสบ้าเวดินลาบุสิ่งเช่นนี้เดี๋ยวเราสู้คู่หันเนี่ยกูช่วยมันเดี๋ยวมองลูกลามะเชื่อนะมาเวนัยเดี๋ยวลูกมาเวนัยเดี๋ยวก้าวหน้าเดินเวียบีเดี๋ยวเขาฟิตติ้งเส้นลาบีเนาะเดี๋ยวเวเดี๋ยวเขาเนี่ยไปห้องไปบ้ามูเนี่ยไปดูสิมาบ้างานจะมันลูกเดี๋ยวลูกไปไหมเมื่อรู้เดี๋ยวมีเสบ้ามาช่วยยาเฮ้ยเจ้าสมลู
ตะบ้อปอกตะล่ะตะบ้อครับเนี่ยล่ะอกุนเนี่ยล่ะสิล่ะสุสิทธิ์แท้สิเค้าไม่รู้บ้ามาไม่เป็นมาเสียอูตะคาเนี่ยอกุนเซนลงจ้อล่ะลุบไปมั้ยไอ้หลุลุบไปจินน่ะจินน่ะเนาะสิสิแกတော့ตะดาอี้จีล่ะไม่จีอูล่ะแกတော့เสียรพระยี้ပြောท่านเลยยงจีจำมา แกอารมณ์ญีญญญญญนะรอบคราวยงจีจำมาเสียยาวาติโลสวาอาตุเมนิโลกุอิโชเมนิอิมาอิเมนิเมยะตะก้าวมั้ยไอ้ดิเตียรี่ไปပြောတာพะย่ะติยงจีมุตระชื่อ่ะนี่จำมาอ่ะอปูอี้เนี่ยอริยาบุอศีอตูรุบ่มา จีญ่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 ญ
di wamia pukau na. Siapa? Kamu mada, kamu mada, lele wawa curi dia oksigen lepa muam ya ni, sama cici saya canggung. Lampai tiada, belum apa macam ni. Siapa? Yongji jama tu lah, eh lah kamiya, eh? Jama ini tu, jama ini ni nyiut ria bungsoi, dan ni menyiut siapa canggung, macam. Kalau jama ini makan mana, kalau lama ni mula. Eh, belum naik atau itu sih belum lagi nih, sih itu sih belum lagi nih, cakap sih belum lagi nih. Belum belum, belum malu malu sih lo. Eh, tu itu sih lo kute yang luam. Sih itu sih lo kute yang luam. Kau faham tu itu sih lo, depan yang pihu, depan itu. Nalau yang kasih lo, depan sih di tahun ni, ini tuan tuan. Ma, deba, acam sih. ใช่ล่ะเออโยงจีจำมาใส่เพียงจวบเนี่ยใส่เพียงไม่เอาจวบมิมิเยอะเรียนต้องบ่มาเลยเพียงไม่ยังโกโก้ไรเลยเพียงไม่เสียธรรมะบ่มาเลยใช่ล่ะมิมิโก้ไรเลยโกโก้ก็ไม่เลยเนี่ยโกโก้ก็ไม่ยานเนี่ยเอ้ยเออโกโก้ก็เลี้ยบยานเนี่ยที่บอกกูปั้นเนี่ยยาวบ้างล่ะการที่เราลุกชินเนี่ยทำไปไหมข้านาซีเดียเขาไงซีเดีย ตาลี่ยังไม่จีดิลูกแต่มีดิยังไม่จีดิลูกเอ๊ะเดี๋ยวสุดละเอ็ดลูกเชียงตั้มมาบีโลออกมาละเชียงไทยโลกนี้ยังไม่จีดิลูกเฮ้ยเป้เชียงตีมามาไม่จีดิลูกไม่จีดิลูกลูกไหนเนี่ยเอาจูซานี่ยังไอ้ดาวไอ้เชียงมามาเลยไอ้ดาวดาวันไทยเนี่ยเดียมันเนี่ยไอ้มิวดามาเลยไอ้ดาวดาวันซีว่าใช่เนี่ยเดียมันเดียเนี่ยเรื่องเล่าไปเล่าไหมเพราะนั้นสุดละสัตย์เดียเนี่ยเรื่องเบี้ยโน่ไม่ดูเบี้ยไปช่วงสิ เมื่อเราคงชาช่วยได้ชาได้ตัวชาได้ตัวมังงาตัวมังเฮ้ยเดี๋ยวบุตรตัวมั้งชาได้ลูกตัวใช่ไหมล่ะเดี๋ยวบุตรตัวมั้งชาได้ลูกตัวตาด้วยชาลาบาสุดตาสามขันเฮ้ย
Maya dua syara basulu maya ga asam makan betul kurang itu apa? Cai dah lalu ni. Senarai, elok pihama pun lalu lah. Lalu lalu ye, bel lalu lalu pihama musi mah pandai yau. Tanya Yongji jama si pihau zuapin long zuatu de lola waria si cuam. Lalu apa? Lola waria si cuam, lola waria musi mana luada pandai? Yau. Nibang yau jama lalu pihne, nibang yau do bogo. Masih nai. Siapa lah? Tepuk apa tu lagi? Jemaah ini kau orang kau masih pernah. Jemaah ini kau ni tu sura masih. Cina ke lah? Nak ini siapa guru tadi? Siapa gua? Peko yang gua malah ubes esiam lagu. Peko yang mah gua mau. Peko ni mah malah gua mau. Ani ni dia bayar lima tahun. Jaya le maho, ia awal ni lor ada si, siapa? Tua, anda anak yang siapa gula cie, tu anak yang jauh ni cibinga, silo, kiau belu luam le, tu ada ika lula lor si zero li, kuma belum naik nobe, no? Ada dibawa lula lelala, mizema mima, no? Ada lula lune dah me, lodo lune dah me, seri baje lula dah me, dibawa lula ka, aku cecen ya jema ya me bo, no? Jauh ni nyuy ya me bo, solo, datu lodo belu ni tua le, jila itu. Wah iya ni gua dah, tapi dia yang mau tahu, eh? Dia le mahu, alau juga mau kamu, engah le dilu ni no ide, hmm? Tuh apa dah lah? Time tu mungkin lah, mana yang, mana pihak si mesuain le, lobi mana si mes? Siapa lah? Kena ni si ramah suain le, aku biar je nari, aku biar biar dia le mes. Siapa lah? Tuh apa dah lah? Dua orang. Kodi yang terhadu ni, ini ni ya, biar surat terhadu mana ini na, ama, macam aja ni biar, tu apa dah lah? Eh, lola boleh ya, ye jida macam jula, lola boleh ya, dia terhadu lola ye, dia sarap be mama bo, amia terhadu lola ye, amia sarap be mama be, cina ke lah? Dia terhadu be mama be mama, amia terhadu be mama be mama, dikan aja ya, cina no, terima. Eh ram, mau di mana hari itu? Dia utah dua lobi di arah ni, mian dua lobi di arah, pihak putan le. Dan awak kai me, dia teman juga junau. Siapa? Aduh, kau siapa mama siapa lu? Mian dua nenek lima belu ada ibu ayah mien jalan. Puas si ku puas lu mian, puas si puas lalu awak mian tapi tu tu jang, ngah jang, tu lu lu, ngah lu lu. Wah, pih mama mau tahu, eh? Lu dah luah mama jual, awak siapa tak hau sih hau? Siapa lah? Aw mian tu, aw mian ni dah lulu. Dua apa terlaga lulu, dua lalu juga terlaga lulu. Dua lambian ni dah lulu. Faham yang siapa di lulu lulu ni mula mesti lulu. Tama biwa dengi mah, yang gomah, no? Tahu liza le, udah tu tama biwa dengi. Tapi leh tambah utara, tada naya si sahun lambian, ngaruh ngengeng le, di lanyom muri, jaga dah. So biro, homa naga mah, deda mah, jinji mu, yang zain ni leh sedih, jinji mu. Tama biwa saugli ni way biro, homa. Kudo lude, tenan ni capi de. Edo lude ni saug lama le, kau ni. Jelo lude website ni lude, pobi sama. Eh lude dom lude, ha? Dom lude susu cina kurang lama me, tawa ni kurang. No? Tawa lo saug ngaya sura. Ngaya itu malu kurung ni, jauh dekat. Jauh pung iba, biarlah yang mu sabu, lude mu lude. No? Homa tenan ni biro iba de. Eda eda le topi, kuat kuat topi ada. Lude ni biro. Jira dua saug. Saya cakap, oh, duga, ngaruh bermalum juga, ngah belut ni apa nanti? Ya, oh, ya, umur apa nanti? Pilih ya, bawa umur. Pilih ya, bawa umur. Maya ini, saya lagi jauh mami biar mami nak biar. Siapa lah? Ya, bawa umur. Pilih mana? Eh, apa? Cuyu cerita Maya ni deh, no? Cina tu lagi. Tapi apa tu lah? Eh, lola boleh ya, no? Kalau ni le logo pemilu aku awamimu, cuma dia udi jenah, desain mama jual muka, luar meluar. Tanya mu, tiada atau dia sura, bahadur atau dal?
Alu alu, baru alu lah. Tiada ibu, tora apa ibu lah? Sekarang naga yang apa ibu lah? Ngamai posin ni lo, cuaca ni lo lah. Kalau bulu. Tiada dia me, yudu boleh ya belu, nanti boleh ya, tapi belu. Si cinta cinta boga, belu. Mana yang mesti lo, lemah dia wa. Cinta pipi miao na cido, kena kena piu. Aku le cinta jadi lo cido piu lagi. Elo pipi miao belu cido. Hei dia ada bulu. Sekarang we mula, eh? Elu lu juga pipi belu lu home le. Siapa la? Pipi pipi tu lah, hari mah mien mien gua hari biao belu lu lu ya lah mau bu, eh? Karena sudah gua account telah terbola. Jualan lu lagi dah, eh? Jual tu mana terbola tibu? Jual lah. Jual dong wadah dah ye. Eh, siapa? Tepuk apa tu lah? Jual apa? Malaysia ni apa lu? Tangan ni sama. Mi, jual tu bau si buku. Payau ayam lu, pipi kena tahu. Eh, tepuk mami ni mana? Pipi ni mana? Sudah le, air pipi ni. Tangan we ka pipi lau tak pipi? Eh, tu elom pipi lau tak pipi? Toto, air ada show tu lah sudah. Show nama show. Dah mem, pujian naga. Air lau ni ya mana ni? Bandai ni apa tu? Jina dala, tiada semua betul. Wenbi di dua dudi, mana ada cila mula? Tiada ni pada bicara wajin si dipsi mula. Dusai ni lawa janda ni mula, timui ni mula, pulau ni mula, ija ni mula. Gua aku ada silai, siapa lo? Jina dala, sedang coba pulure. Tanya, toda bahasa kita tamalan, lau mana ni? Mesti jauh, belau kain le. Tiada apa mah, belau jauh dale. Siapa no? Alung gupong mah. Tada wah alung gupong mah, mesti amian siapa la? Mesti sang tua lu jadi, mesti yang mesti dia. Hmm? Siapa no? Mesti anci tu si ni dia, mesti yang mesti dia. Mesti tempio si alu si ni dia. Mente ya mati dewi. Jadi siapa tu mengelam mabiorak? Mujulah, mujulah boleh biar mabok, no? Mere bahpi dek, bahu bahpi dek, biorak bahu biar, no? Tapi ti, ti dah lau korak, siapa? Tiap belau gay mila, tapi, tu cua, tu biro tiari, nari tiari, aduh, luri nego mana je, no? Mere kui si bau tau, luri nego mana je, kui si bau lupa ya. Luar luar ni apa ni ya? Siapa nak? Luar luar ni apa ni? Lu berani ni mana? Eh? Temari ni, kita kahana temari ni, nabu lah. Bogo, eh, yogi ni tu nabu apa? Tiada lagi sana luar tu nabu me. Ada temari ni, terima, toto tu ada. Temari jadi apa lah? Baru apa lah? Yang nama ibu tu apa? Yang nama ibu tu apa? Tu kisah. Bidu apa itu? Tu ada yang itu apa itu? Bidu dorai mana? Dorai luar itu ni mau ni jingu ni sobi. Dorai dia orang ni dorai luar dia biarlah dorai. Kalau bu biarlah. Luar sana luar dia. Yang mana siapa luar ni nak? Kai. Kai ni. Kalau jual cakap lagi. Siapa ni lah? Tapi apa ni lah? Kau tu mungkin luar ni dia soalan. Kehero. Eh yang mana aji dia luar dorai luar sana luar gua mami dia bu. Luar gua macam dia bu. Tolak pilih siapa sih pilih dia dia, eh, si tu mau lu si dia apa, jauh lama macam jinak lu dia si dia, siapa, bawa lu tu mana, pasi ni, kini dah si ni le, kena pasi ni lo, kini dah si ni lo, kena dia ada dia senjir he lah, macam senjir lo mau tu le si dia, si tu le si dia, eh, amian lah tu tu ni jinak lu si dia apa, tu mengelali, tu apa dah lah, ada apa pilu? Kita dah sini, lumba bi dah tu. Lumba sense logo, berapa lumba ni? Yahana, payah yahana ni mana? Dengan lumba dah ni logo, lumba ni, boh boh mama ni. Siapa nak? Payah mana? Mau dulu le? Siapa? Siapa dulu le? Yang dulu le? Mei sui le? Jin kain nak gua dah. Yang dulu mei sui macam siapa? Jin. Siapa dulu mau dulu macam siapa? Siapa lah? Hello. Long lah cukup muat, tu show lu lor.
ลวนซวาอาทุบดีโลลาล่ะช่อๆป้อๆเมี่ยๆตะๆอาทุบโลลาตะล่ะลวนซวาอาทุบโลล่ะแล้วจุดว่าลวนซวาอาทุบตองตางกาไม่จ๋าอูดีน่ะตะล่ะตุ๊เมียตะลั้นลาโกตะลั้นลาน้าวจะณีดีเด้เปียเอ๊ะผู้กระเมียรู้ว่าตาธนาอ้อไปหลุผิดตาล่ะน้าวไปมาหลุผิดตาล่ะอลังงาเซ่แล้วกูปี้ถ่ามาผิดมาจีน่ะตะล่ะชิ้นย่อชิ้นย่ะล่ะไม่หลุเพ้เน่တော့ เนี่ยก้องเชียนปิ่นนี่เออยงจีจำมาสึกผ่องซวาภิ่นล้นซวาอาทุนันนี่ยุคกูผิดชุ่งยำเมียดาลิดาลิดาลิเมียมากันนันเยยุคเยผิดเปลี่ยนตะเกยชื่อดายุคเตียะเนี่ยนันเนี่ยไอ้ยุคนันเตียะเลยอกองเตียะชื่อดาล่ะตะบ้อชื่อดาล่ะไอ้ตะบ้อเตียะเลยไปจริงจี้ๆผิดพี่တော့ ปัญญาปัญญาเอริแม่ญ่านปัญญายกผู้อี้มายกนันธรรมตินคาระอีผิดชิ้นเป็ดชิ้นကိုမမြင်မဲနဲ့ပန်းနိုင်ကိုမရဘုရားကိုယ်တိုင်ဟောတာလားရှင်းသလားမင်းရဲ့ဘာတော့လဲဘာတော့ကန္နကတ္ထလာတော့เนาะအဲ့ဒါဘာလို့ဆိုတော့ကန္နကတ္ထက ပါလေတော့တော့တော့အဲ့ဒါတော့နာမည်เนาะမြန်မာလူဘာသာပြန်ပေးရင်မြန်မာစကားပြီးမှာအောက်အယူလွဲတတ်တယ်ဆိုပါဠိလိုပဲတတ်ရိုက်ပေးထားရှင်းလားကြိုက်တယ်လို့ယူအဲ့တော့ဒီနာမည်နဲ့ဒီကောင်းစဉ်နဲ့ကြည့်ဒီမှာလူအမျိုးလေးမျိုးရှိပေမဲ့ကြည့်ရမယ်ကျင့်စဉ်ကတော့အလုံးအတူတူပဲယုံကြည် จำมาสึกผ่องซวาภิ่นลွန်ซวาอาทุนันนิยุคโกผิดชุ่งญาณเมอีงาเอมันเป็นไม่ย่าจองเออ묘เลบาลงด่าไปจิ่นอ่ะมากว่าရှင်းล่ะครับพี่อาชีพพี่เอ้ออดุญีเมซอจิ่นเนาะไอ้หลูจิ่นญาตูอาชีพทูด่าเมียสิได้ล่ะถ้าไม่ได้หอบพี่เนาะบาได้เลยจิ่นตูอาชีพ ထူရာများရှိသေးလားဒါကြလို့ဘယ်နဲ့ကြောင့်ရှေ့ဟာဖြုတ်ထားခဲ့တာဗါလဲကျင်းသူချင်းချင်းအရေးကြီးတာခင်ဗျားတို့ဖြုတ်ဖြုတ်ထားနော်လေးပါမင်းမျိုးကလည်းကျင်းပုံသားမျိုးကလည်းကျင်းတကြွယ်မျိုးကလည်းဆင်းရဲသားမျိုးကလည်းကျင်းမယ်ဘယ်နှမျိုးကကျင်းဒီငါးမျိုးအဲ့ဒီငါးမျိုးကျင်းကြသူချင်းချင်းထူရာများရှိသေးလားတဲ့ဘုရားကိုခေါ်သလားမင်းကြီးကဆက်မေးတယ် တော့ကအရှိအကျန်သေးတယ်ဗျမင်းလည်းပြန်တော်တော်ပြီးအောင်လုပ်အောင်ပါဆိုဒီနေ့အချိန်နည်းနည်းလေးတော့ပို့မယ်နော်အဲ့တော့ထူးတာများရှိသေးသလားဆိုတော့အေးငါးပါးကျင့်ကြတာချင်းတော့အတူတူပဲကွာတဲ့ဒါပေမဲ့မင်းငါဥပမာပေးမယ်ဆင်ရိုင်းမြင်းရိုင်းနွားရိုင်းဟုတ်ပြီနော်ဆင်ရင်မြင်းရင်နွားရင်လောကမှာဒီလိုနှမျိုးရှိတယ်ကွာ အဲ့တော့ဆင်းရင်မြင်းရင်နွားရင်တွေကိုယင်ကြီးတဲ့နေရာမှာ300ခန့်ရမယ်ဥပမာလဲဆွဲမယ်ဂုံတိုက်မယ်ဟုတ်ပြီနော်ဆိုတော့အလုပ်တွေကိုရိုင်းတဲ့ဆင်ရိုင်းနွားရိုင်းမြင်းရိုင်းကိုတုံးလို့ရမလားရင်ကြီးပြီးသားဟာတုံးရမလားရင်ကြီးပြီးသားဆင်တွေမြင်းတွေနွားတွေလုတ်တဲ့အလုပ် ย้ายไส้เนี่ยปกกูลงไหนล่ะได้ล้วกว่าရှင်းล่ะရှင်းပါပါဒါလေးတော့กว่าတယ်ဟမ်အမျိုးမကွာဘူးกว่าမေမျိုးဖြစ်ပါစေဘုံน้ําမျိုးဖြစ်ပါစေတကြွယ်မျိုးဖြစ်ပါစေဆင်းရဲသားမျိုးဖြစ်ပါစေဒီ၅ပါးသောယုံကြည်ချမ်းမှာစိတ်ပြောင်းသာသည်ဆိုတဲ့တရားဝရိယတရားတွေအားထုတ်ကြတဲ့နေရာမှာ ဘာလေးကွာနေလဲဆိုရင်ကျေးတဲ့လူကတော့ရင်ကျေးတဲ့အစင်တန်းလေးအောင်အားထုတ်နိုင်တယ်ကွာရိုင်းဆိုင်တဲ့ပုဂ္ဂိုလ်ကရိုင်းဆိုင်တဲ့အစင်တန်းပဲသူသိမဲတဲ့ရှင်းသလားရင်ကျေးသူတို့ရဲ့ရင်ကျေးပြီးသားပုဂ္ဂိုလ်တို့ရဲ့သရတရားနဲ့ရိုင်းဆိုင်သူတို့ရဲ့သရတရားတူသလားတူပါဘူးရင်ကျေးပြီးသားပုဂ္ဂိုလ်တို့ရဲ့ဖြောင့်မတ်မှုနဲ့ရိုင်းဆိုင်သူတို့ရဲ့ဖြောင့်မတ်မှုတူသလားတူပါ
Cina lah. Eh, elok saya piang mulai madu bu, jangan macam ni. Madu bu, lola saya tau bunyi ni. Madu, naya mulu, ni. Jore. Piadi nyatau yang, tenyang, tenyang mama. Tung bung bung, dabo. Kukin naik ni dua ye, tenai laut tali, kita, jinset, jinset dia berhalai jatuh. Apa bina? Siapa yang ngah? Nyatau yang, tenyang me. เจ้าองค์ซ่าတော့300000လုံးအိတ်တယ်ခင်ဗျားတို့ဘယ်နေရအိတ်ချာအဖြေပဲရင်ကျေးတဲ့မြင်းစင်နွားတို့အလုတ်ကိုရိုင်းဆိုင်တဲ့နွားတွေမြင်းတွေထဲ့သုံးလို့မရအဲ့တော့ရင်ကျေးသောစင်မြင်းနွားတို့ရဲ့အလုတ်ကို ရင်ကျေးသောပုဂ္ဂိုလ်မလုံနိုင်သလိုပဲအဲ့ဒီပုဂ္ဂိုလ်လေးမျိုးမှာလဲယင်ကျေးပြီးသားပုဂ္ဂိုလ်ကယင်ကျေးတဲ့အလျောက်ဟမ်ဘာလို့မြင်ယင်ကျက်သူသည်ယင်ကျက်သလောက်ဖြောင်ဖြောင်မှန်မှန်လုံနိုင်တယ်မယင်ကျက်သေးသူဟာမယင်ကျက်တဲ့အလျောက်ဖြောင်ဖြောင်မှန်မှန်မလုံနိုင်ဒါမှမဟုတ်စောစောကတရားအစပြောခဲ့တယ်အာဟုသောတရားတော်မှာလွန်စွာထိတ်လန့်ကြောက်ရွံ့ခြင်းဆိုတာအစင်တန်းရှိသူတို့မှာ
ကလေးတွေအိမ်ပြန်ရောက်ရင်အမေကတော့သွားထွက်နေပြောတယ်အမေတဲ့ဦးနော်ဘုန်းကြီးကပြောတယ်ခွက်မဲကြီးငါတို့ရှင်လာပြောတယ်ဘာတဲ့ဦးလို့ငါမြအောင်းမရာရာဆတ်ဆတ်ဟိုကလေးကယင်ကြီးနေတယ်အမေလုတဲ့လူကအမေလုတဲ့လူကယာနေတာယင်ကြီးတဲ့အသည့်မရှိဟမ်ကလေးကတဲ့ဦးနော်လို့ပြောလိုက်ရင်အစင်တန်းရှိတဲ့ပုဂ္ဂိုလ် ตาลิโดไล่ตาตาดูตาดูเมษรีปิดาจีซุบาบะกวยရှင်းล่ะเอ้าล่ะนี่หมาไปเปลี่ยนเตียซ้องออกเนาะมะเนี่ยเปลี่ยตลอดพ่ออยู่บ่เนี่ยอายิจั่นได้จีน่ะล่ะตบอก็ปอกตะล่ะเอ้าล่ะทีนี้นี่กงจุกะเลียก็เนาะโตจิ่นมาတော့ยงจีจำมาใส่ผ่องซวาภิล้นซวาอาถุนันนิยุกโก ชื่อชုံยามเมอีงาเอมันเป็นแม่ยาจองเนี่ยเมမျိုးผิดไปสิบ่งน้าမျိုးผิดไปสิตะจวยမျိုးผิดสิเซียนตาမျိုးผิดสิดีงาบ่จิ่นอ่ะแม้กว่ามามาพะยาจิ่นมุ่งทุรอติบิเออจิ่นน่ะจิ่นอดุๆทุราเมียสิเลยล่ะอ่าสิดาบ่กว่ายินเจ้ได้ปู่ก็ลุเตอลุก็ย้ายเนี่ยปู่ก็ไม่ลุได้ยินเจ้ดูรอยะตราเตียမျိုးย้ายซ้ายดูมาไม่สิရှင်းล่ะ ยินเจตุรุเยจำมาฉันตาจิ้มမျိုးยายซ้ายตุมาไม่ရှိရှင်းသလားยินเจตุรุเยစိတ်တက်ဖြောင့်ဆင်းမှုမျိုးကိုยายซ้ายตุรุမထားနိုင်ရှင်းသလားရှင်းသလားยินเจตุรุเยလုံလာဝရိယမျိုးยายซ้ายตุรุပါမရှိနိုင်จีนะသလားတခါยินเจตุรุเยปัญญาญาณမျိုးยายซ้ายตุมาไม่ရှိနိုင်เนี่ยအဲ့ဒါလေးတော့ กว่าเลยกว่าจีนะตะไลถ้าเพียงกูๆๆยินเจ็บพี่ล่ะย้ายหนีตรงมั้ยล่ะสรุปอภิเษกทุบพี่조사จ้ะရှင်းตะไลกูก็ย้ายโนอสินตันไม่ใช่เว้ยเนี่ยกูออกกูทับพี่แล้วด่าเสร็จกั้นไปมั้ยสรุปเนาะโหมาทานนากวยတော့มั้ยရှင်းตะไลทีนี้ทานนาတော့ကြီးอ่ะဘယ်သူတွေมาตาဝန်ရှိတယ်ဘယ်သူတရားပြက်ပြက်ယင်เจ้တော့ပုံကိုတွေဖြစ်အောင် โจษาได้มั้ยอสินตันရှိတော့ပုံကိုတွေဖြစ်အောင်ဆင်ရိုင်းမြင်ရိုင်းနွားရိုင်းလို့မဖြစ်ကြပါစေနဲ့ဂျေနကလာရဲ့ဒါဖြင့်သတိထားဝရိယဆိုင်ပညာနဲ့ကြီးဖျားစကားမှာတကားတို့မှာအားကိုးစရာမရှိတော့တို့မှာခန္ဓာဘယ်နှပါတော့မြင်သလားမမြင်ဘူးလားမြင်ပါဘူးဗျာဘာသစ္စာလဲသစ္စာဒါဖြင့်ခန္ဓာကဘာသစ္စာသစ္စာသိတဲ့ဉာဏ်က แม่เนี่ยมามันกังกาติดิบักก็ล้วมมาซอชั่วๆซอเต็งซ้องซอเอาลุติโลอุ้มล่ะไม่ลุยินเตยดาก็ไม่ใช่ครับหนองทุกข์มะลาดาก็ไม่ใช่ครับติสสาบะเนเชกไอ้เกตุติสสาลิเจตะเปญเนใกล้มาดาลิยตันตยาวุฏต้วงกะลุกขึ้นไหนมาဖြစ်แต่ด้วยมะเมมะเลี่ยวมะป้อซาเบ้เนี่ยมิมิโดอิอสินตันมิมิโดอิขอนอ้าโกมิมิโดโกไดจูซาเม็ดติญญะบาซูโลไต่ต้วงเยเนน่าจะเอาซู